ဒီပိုလေးကိုမကြော်နဲ့တော့ဟိုတစ်တော့အကောက်ကတော့ကြာပါပြီမုံဆုံးမစပုတ်ကိနဲ့အောင်မင်းပြောတဲ့စကားလေးကိုနည်းနည်းဝင်တာတော့ပြီသူကအဲဒီတက်မလို့ဘက်ကလူဆိုပြီးတော့သူ့ကိုဆွဆွဲပြီးတော့တက်မလို့ဆိုတော့တော်တော်များတယ်မိုက်ကေဒီမိုက်ကေဟာလေအောင်မင်းတို့အောင်မင်းတို့တက်မလို့ဘက်ကလူပြောဖြစ်တယ်ဩဟုတ်လားပြီးတော့လာဇီရိုဇီရိုကိုမျက်အောင်လို့ပေါ့သူ့ကိုအတိအကျပြောတာဇီရိုကိုမျက်အောင်မင်းကလည်းတွေ့လို့တော့မလွယ်ဘူးဆိုပြီးတော့ဒါမျိုးချိန်ချိန်တာရှိဟုတ်ဟုတ်လားအဲ့တော့ဒီကမိုက်ကေကိုချိန်တာလည်းတယောက်တည်းမဟုတ်မိုက်ကေကိုချိန်တာတော့များတယ်ဟုတ်လားအဲ့တော့မိုက်ကေကလည်းသူကမိုက်ကေဆိုရင်သူကမျက်ခွက်အနေထားတွေဒီကောင်ကမဟုတ်ဆုံးမစပ်ဖို့ကင်းနဲ့အောင်မဲကတော့လှုပ်ချလိုက်တယ်ချမ်းပြီဇီရိုကောဘာကောင်းငါတက်မတော်ဘက်ကပေါ့ဟုတ်လားသူတမျိုးရွေးရအောင်နော်သူလည်းအဲဆိုလို့ရှိရင်မင်းနဲ့ကလည်းပြောမယ်ဘဝဆက်တိုင်းကိုမေကိုလိုးကြီးလို့ချမ်းနေအာတော့ဘယံမတာတွေမင်းတို့တိလားမင်းတို့ငါလုံးမမဟုတ်ဆိုးမစဖုတ်ကိန်းနဲ့အောင်မင်းတော့မင်းတို့ပါဇက်တွေအဲ့လိုဘယံမတာပြောတတ်လားဟောငါ့ကိုတတ်မလို့ဘကမရင်လို့ထောက်ခါလာဆိုလို့ကိုမေကိုလုံးပဲရှိတယ်ဟမ်အဲ့ဒီကိုမေကိုလုံးဘူးထောက်ခါမှာလဲပြောငါ့ကိုပြန်တတ်မလို့ဘကလည်းလီယိုပြောပါလားဟမ်မင်းသမီးကိုပေးလို့ရအောင်ငါတတ်မလို့မထောက်ခါဘူးကိုမေကိုလုံးနေဘယ်ကောင်းကောင်းတတ်ပါလားတကယ်ကိုလာခဲ့လို့ဒီဘာလို့ဖာကြအောင်လဲဒါကြည်ရအဲ့ကျွန်တော်တို့သုံးသက်ချက်တွေဟာအဲကျွန်တော်အမြင်ပြောတာကျွန်တော်သုံးသက်ချက်တွေဟာအဲကျွန်တော်သုံးသက်ချက်မြတ်တာဖြစ်တယ်အဲ့ဒါကိုလည်းကျွန်တော်အရင်သိအောင်ပြောပြတာเนาะကျွန်တော်ရဲ့ရှုထောင့်ကလည်းသုံးသက်ချက်ဖြစ်တယ်ကျွန်တော်တို့တာမန်ပြည်သူတာမန်ပြည်သူတွေမမြင်နိုင်တဲ့ရှုထောင့်ကလည်းကျွန်တော်တို့ကသုံးသက်ချက်ဖြစ်တယ်เนาะကျွန်တော်အဲ့ဒါကိုလည်းကျွန်တော်အချိန်တွေနဲ့ပြန်ပြောပြတာငါလုံးမမိုးဆိုးမစပုတ်ကင်းတဲ့တော့ဘာရမလားဒီထဲထဲမှာရှိတဲ့မိုက်ကယ်ကအဲ့ဟုတ်ပါပြီစကားပြောပြောဟဲ့အဲ့နောက်ပြီးတော့သူ့ရဲ့ပုံထားတာဇာယုံပေါ့တယ်နော်အားလုံးသိရတယ်ဟောတာဇာယုံတာဇာမင်းသမားလာလို့လို့ငါပြောမှုပါညာအားလုံးကဘာလို့ပါလားသူစပြီးတော့ဒီနိုင်ငံကြီးလောကကြီးကိုဝင်နေပါညာဆိုရင်အချိန်ကြီးမရှိမနှောင်းပါပဲအဲသူ့ကိုအဓိကအဖြစ်ဒေါ်လာရေးဘက်တော်သားလို့ပြောတဲ့သူတွေတော်တော်များများကသူ့ကိုဒီဘက်ကဟိုတော့တက်မလို့ဘက်ကသူဆိုပြီးတော့သူ့ကိုဒီလိုမျိုးသုံးသက်ချက်တွေအများကြီးရှိတယ်ဘယ်တော်လာရေးဘက်တော်သားတော်တော်များများငါ့ကိုစစ်ကောင်စီဘက်ကလို့ပြောတာလေဟိုဖေလုံးမစကားကိုယုံပြီးတော့မင်းကလာပြောတာလားဟမ်ဦးမေလာကိုလိုးလိုက်ငါလုံးမမုတ်ဆိုးမစပ်ဖို့ကြင်တဲ့ကောင်ဘယံမတာဘာကိငါလုံးမမုတ်ဆိုးမစပ်ဖို့ကြင်တဲ့ကောင်ကျန်တယ်နော်ဘယံမတာအဲ့ဒါကြောင့်မင်းတို့ငါတို့ပြောတာမင်းတို့ကအသက်ကြီးလာတာလေပေဖို့နီးလာတာအသက်ကြီးပြီးပေဖို့နီးလာတာဘာမှဘဟုတုတာလည်းမရှိအတိညာလည်းမရှိနော်အသက်ကြီးလာတာနဲ့များဘဟုတုတာဆိုတာကျွယ်ဝတယ်အမှန်တရားကိုမြင်နိုင်တယ်အစိုးကောင်းအကျိုးကြောင့်ဝေခွဲပိုက်ချနိုင်တယ်မိမိစပ်ပငါလုံးမမဟုတ်ဆိုးမစပ်ဟုတ်ကင်တဲ့ကောင်မင်းကအသက်ကြီးလာတာလည်းများပေဖို့နီးတာအသက်ကြီးတိုင်းလူကြီးမဟုတ်ဘူးနော်ငါလုံးမအလေခွဲနဲ့မဟုတ်ဆိုးမစပ်ဟုတ်ကင်တဲ့ကောင်ဘယံမတာရီနော်မင်းတို့နော်မင်းတို့လို့ဟိုအသက်ကြီးတဲ့လူတွေကိုမအိမ်နဲ့ထိုင်တုံနေရတာတိတ်အဆင်မပြေဘူးကွာငါလုံးမလားဘာရည်ပြောမလဲဆက်ပြောနေတာဟုတ်ရအောင်အဲ့လေပြပြလာနေတာပေါ့တိုက်လိုက်တာပါလေဆိုဒီမြောက်ကဲကြီးရောပေါ့နော်မြောက်ကဲကြီးရောမှာအချက်ပတ်သမားမြောက်ကိုအဲ့ဟိုလာကျွန်တော်တို့ဒီလေးပါးလေးသူအချက်ပတ်သမားချင်းချင်းပြန်တက်တဲ့ဗီဒီယိုတက်လာပြီနောက်ပိုင်းမှာအချက်ပတ်အချက်ပတ်သမားချင်းမဲအောင်လိုက်ဟာကိုလောက်တဲ့စောက်ပြစ်ကိုကိုဝင်မခံရဲဘူးနော်ဗါလဲမဲအောင်လိုက်ပြောထားတဲ့စကားမင်းမေလင်ပြောထားတဲ့စကားတောင်းလိုက်နဲ့စိတ်အေးရမွေးထားတဲ့သားကလေသူမလုပ်ရတာဘာမှမရှိဘူးအကုန်လုပ်ရတယ်အာသူမကြိုက်ရတာဘာမှမရှိအကုန်ကြိုက်ရတယ်ပေါ့ကြိုက်ပြီးဝင်မခံရတဲ့အတ္တိယာမရှိဘူးဟုတ်တယ်ဒါကိုဗါလဲပီရိယချင်းချင်းပြန်ပြီးတော့လုပ်ကြတာပေါ့ကိုမေကိုလိုးနော်မင်းမေကိုလိုးပြီးပြောငါလုံးမမဟုတ်ဆုံးမစပုတ်ကြည့်တဲ့ကောင်ငါ့ကိုရိုင်းတော့ရိုင်းနေတယ်မေဒီလိုးတဲ့ကောင်မရမ်းပါတာလေဟောပြောင်းလိုက်တဲ့သဘောအဲ့လေသူရမဟာကြီးရောပြောင်းလိုက်သဘောဒီ jump နဲ့ရောက်ဖို့သူချင်းချင်းပြန်ပြီးတော့တက်ခါရဲဟာနဲ့ပတ်သက်ပြီးတော့ကျွန်တော်ကလေးမျိုးမှရှိတဲ့တတိယကောင်မဲတီပေါ့နော်သူကတက်ကြွပြီတက်ကြွကြွနေဟာလာဟိုထောက်ခံနေဆိုရင်ပုံစံမျိုးပေါ့နော်တောင်းထောက်ခံကြတဲ့မှာမီရှူလာထောက်ခံနေတဲ့ပုံစံအဲကြောင့်မဲတီကိုတတိယမီးရေဘာတုံးနေပြီးမဲတီကောက်ထွက်ထောက်ရပြီးမကြအောင်အဲထောက်ရပြီးမကြအောင်မဲတီကိုတတိယကိုချက်ကလေးကလေးလို့မိသွားတယ်အာမိရပါဘောအဲကလေးလို့မိသွားတယ်အေးအဲ့လိုမိသွားတဲ့အချိန်မှာလည်းကျွန်တော်တို့ဒီအချိန်ထိကိုမဲတီကိုတည်တည်ရေးကိုဘယ်သူကဖမ်းသွားလဲဆိုတာလည်းတိတိကျကျအောင်မသိဘူးเนาะဒါဘယ်နေရာမှာတော့ထားလိုက်လို့လဲ
ဘယ်သူကဖမ်းသွားလဲဆိုတာလည်းတိတိကျကျအောင်မသိသေးဘူးမင်းမသိဘူးငါသိတယ်လေဘယ်လိုလဲဒီအတွက်ဖမ်းသွားလဲဆိုတော့တစ်ဖက်မှာဟာလာဒီနင်းကထိုင်းနိုင်ငံမှာရှိနေတယ်ဒီမိုက်ကယ်ကဘလို့ပဲဖြစ်ဖြစ်သူ့ရဲ့အချိန်မှာပြန်တက်သွားတာပေါ့နော်ပြန်တက်သွားတဲ့သဘောရှိတယ်ဟုတ်လဲဆိုတော့ကျွန်တော်တွေးနေတာကျွန်တော်တို့ရဲ့တုံးတဲ့ချက်ကဘယ်လိုလဲဆိုတော့ဟုတ်ဘာတုံးတယ်ဘာသူတို့လည်းရေးသမွေးပေါ့ဆိုရင်သူပြောနေတယ်မိုက်ကယ်ဟာဟာကျွန်တော်ဒီဘက်ကဒီဘက်ကတော့ကျွန်တော်တက်မလို့ထောက်ခံသူပေါ့နော်အချိန်တွေကတက်မလို့ထောက်ခံသူညာတကယ်ဖြစ်နေပြီလားငါဝင်ပြန်တက်မတော့ထောက်ခံသူနဲ့ဖြစ်နေသလားပေါ့ငါကတက်မတော့ထောက်ခံသူဆိုရင်ကိုမေကိုလို့တော့မင်းပတ်ဆက်ကအဲ့လိုပြောလာမှာမဟုတ်ဘူးငြိမ်ငြိမ်လေးမင်းတို့နေနေမှာအဲ့ဟုတ်တယ်နော်ပြောကိုမေကိုလို့ချင်းချိန်မလားရောမင်းလင်ခဲ့ရင်မင်းသမီးရောမင်းမေရောဘဝဆက်တိုင်းလို့ငါလင်ငါလုံးမယ်ကိုမေကိုလို့နေတော့ငါ့ကိုစောက်သေးရအောင်လာလုံးနဲ့ငါလုံးမမို့ဆိုးမဆက်ဖို့ကိနေကောင်တောင်းလိုက်နဲ့စိတ်အေးရမွေးထားတဲ့ဒါမဲအောင်လိုက်မေလို့ထောက်ခတ်တာဆိုလို့ကိုမေကိုလို့ပဲရှိတယ်လို့မင်းတို့လို့ကိုမေကိုလို့တွေပဲရှိတယ်ဟမ်ငါအမြဲတက်မတော့ထောက်ခတ်သူတဲ့လီးနဲ့ကိုထိုးမှာဟာဒီလီးနဲ့ကိုထိုးမှာငါလုံးမသားဒီခေါလီစက်နှလုံးပါတဲ့လီးနဲ့ကိုထိုးမှာကျမ်းပြီဟုတ်မင်းမစဖို့ပါရေရင်းဖြစ်သွားမယ်ကိုမေကိုလို့ဗျမ်းမလာလေလာပြောနေတော့မအေလို့မင်းမစပါကိုတတ်မတော့ထောက်ခံသူလားဟမ်ကိုမေကိုလို့မိုက်ကယ်လို့កောင်မျိုးတော်တတ်မတော့ထောက်ခံသူဖြစ်ရင်လေအကုန်လုံးကဘောမလေးကြီးပဲဘယ်កောင်မယုံစရာမလိုတော့ယုံစရာအကြောင်းမရှိတော့ငါလို့မခွေတာနော်ငါလို့မခွေတာနဲ့နော်ငါမိန်ရှိတ်စဲမှာငါလို့မမိုးဆိုးမစဖို့ကိနေတဲ့កောင်ဗျမ်းမတာလေอ่ามายายมายายเลยเนาะซะပြောပါให้ပြောมาตะดาวหมูนี่ดีๆเนี่ยไมค์เนี่ยปองပြီးတော့ဟမ်အလူကလေးရှင်ကနေပြီးတော့ဘတ်တုံးလေးလိမ့်မှုจ้าလုံးနေပြီလားจ้าဟုတ်တာဒီဒီတို့မေဒီဘူတော့ကျွန်တော်ကဆော်ကားတာသူကတော့နိုင်ငံမှာရှိရင်ကျွန်တော်တို့တုံးတက်တာတုံးတက်တာဟောတုံးဒီအောင်မင်းတော့တကယ်เนาะနိုင်ငံရေးမှာတော်တော်လေးတော့သူတို့ဘေးရောက်တော့ပါပြီเนาะတကယ်တော့မရှိတော့ပါသူတို့ခေဒါပေမဲ့လည်းသူပြောတဲ့စကားတွေအဲ့လိုပေါ့เนาะဟိုအရန်စင်နေလုံးနေပေါ့နော်ညာတဲ့အစင်နဲ့ဒါအနှိမ်တော့နေတုံးတက်တာတုံးတက်တာတုံးတက်တာကိုပြောတာဟုတ်စတာမျိုးကိုအဲ့တော့ဒီဟာကဒီမဲဒီခေါ်တီတီရေးကိုမိုက်ကယ်လေမိုက်ကယ်ကလေထိုင်းနိုင်ငံမှာနေတဲ့မိုက်ကယ်ဆိုတဲ့ကောင်ကဖမ်းဆိုင်လိုက်လို့ဖမ်းပြီးသွားတယ်ဆိုတဲ့ဟာကြီးကကျွန်တော်တို့တော်တော်မယုံရှင်းတဲ့ဟာကြီးကိုကျွန်တော်ကတွက်ကြည့်ရအောင်နော်တွက်ကြည့်ရအောင်နော်အဲကျွန်တော်ပြောပြတဲ့ကျွန်တော်ပြောလိုက်တဲ့အချက်လက်တွေကိုခင်ဗျားတို့ပြန်ပြီးစဉ်းစားနိုင်လို့ရှိရင်တွေ့ကြည့်ပါဗျာเนาะကျွန်တော်ပြောရင်တွေ့ကြည့်ကိုမေကိုလို့မင်းပြောတဲ့ဟာတွေတုံးတာလီးကိုတုံးတာပါလားဘာတခုမှမမှန်ဘူးဘာတခုမှမမှန်ဘူးဘာရမ်းမတာလေငါလုံးမဖာရမသာအဲ့ဒီဘတ်သုံးတဲ့ရအဲ့ဒီခွဲအဲ့ဒီဖမ်းထားတဲ့တရင်တခွဲကိုငါလွှဲပြီးတာနဲ့ငါလိုက်တယ်ပါငါပြောပြီနော်သားရဲ့သိလားเนาะဘယ်ဖွဲ့စည်းရဖမ်းထားတာဆိုတာလဲတရားဝင်ပြတာပြီးထားပြီးပြီလေဟမ်ဘိုးကြီးဘွေးလို့ခေါ်လိုက်ရင်ကျွန်တော်ကဘွေးစီးတဲ့ဝင်လာတာကိုကျွန်တော်ဘွေးလို့ခေါ်လိုက်ရင်အောင်မင်းကပြောဦးမယ်။ဟောနေကျွန်တော်အခုစစ်ကောင်စီကိုထောက်ခံနေတဲ့သူတဲ့။အောင်မင်းကအောင်မင်းကအောင်မင်းကဘယ်ရပါလား။အင်းငါလုံးမမုတ်ဆိုးမစပ်ဖို့ကင်တဲ့ကောင်လေ။မင်းမင်းတို့အသက်ကြီးလာတာကွာငါလို့ကြာတာပဲသိလား။ဟာမင်းတို့ဝါတဝါတို့ပောက်ကိုတော်တို့မှဗယံမရပြောလာအောင်မေးတယ်။မင်းတို့တော်တော်ဗယံမရပြောတဲ့ကောင်လေ။ထွေးမင်းတို့တော်တော်ညွန်သွားပြီမင်းတို့တော်တော်ညွန်သွားပြီတိလားဟမ်ပြောမဲအောင်လိုက်တောင်းလိုက်နဲ့စင်အေးကမွေးထားတဲ့သားကိုငါထောက်ခံရမယ်ပေါ့ပြောစစ်တပ်ဘေးနားမှာ440တပ်ဘေးနားမှာနေခဲ့တဲ့ကောင်စစ်ကောင်စီရဲ့ကျေးဇူးမူးလို့တော့ရှူစရာမရှိခဲ့ဘူးကိုမေကိုလုံးရဲ့စစ်ကောင်စီကိုထောက်ခံတဲ့ပုံရိပ်လေးငါ့ကိုပြစမ်းမအောင်ပြစမ်းမအောင်ကိုမေကိုလုံးဟမ်ဘယံပဒါဖာရမသာမင်းမေဖာရမအဲ့လိုပြောတာလားဟမ်ပြောအောင်မင်းမေမွေးရတဲ့မင်းမေဖာသမားအဲ့လိုပြောတာလားလီယိုအရှိန်ကြီးလုပ်ပြီးထိုးမှာတော့ငါလုံးမလားမေဖာနဲ့ဘယ်နိုင်ငံမှာနေရလဲပြောတော့ဒါကျွန်တော်တို့ဒါတော့တုံးတက်နေတော့ကျွန်တော်တို့ကဆုံးဖြတ်တာပေါ့ဒါကြီးပဲမှန်ရမယ်ဒါကြီးပဲဖြစ်မယ်လို့ပြောတာမဟုတ်ဘူးဒါမျိုးကမဖြစ်နိုင်ဘူးလားလို့တုံးတက်ပြချင်တာဖြစ်တယ်လို့တော့ပြောချင်တယ်နောက်တစ်ခုကတော့ကျွန်တော်တို့ဟောဒီမို့နော်စမှုတန်းဟိုဒီမို့နော်ဒီရပိုင်းမှာထွက်လာတယ်ဆယ်ရက်နေရနော်ဆယ်ရက်နေရထွက်တာစမှုတန်းဟိုဒီဆယ်ရက်နေရနေပြီးကြည့်ကြတယ်စမှုလံဥပဒေကျင်ညာတာမဟုတ်ဘူးစမှုလံဥပဒေကရင်ထဲရှိပြီးသားအဲ့ဒါကိုအတည်ပြုလာအောင်မင်းဆိုရဲကောင်သိလားနော်မင်းစောက်ခွက်နဲ့မင်းရုပ်နဲ့မင်းရဲ့အဲကိုချင်းတရားဆိုတဲ့စောက်ကျင့်နဲ့မင်းရဲ့စောက်ပြောတွေနဲ့
တကယ်လိုက်ပါတယ်တကယ်လိုက်တယ်တကယ်လိုက်တယ်အဲ့ဒါကြောင့်လဲဟိုငွေပူးကပြောတာမုတ်ဆိုးမစပုတ်ကင်နဲ့ဆိုတာလေပြောထားတာလိုက်ပါတယ်ငါလုံးမဖာသမသာဘယံမတာတယ်လားဟောမစ္စတာခွာရှင်းတာတော့ရှင်းတာတော့ရှင်းတာတော့ငါလုံးမစောက်ခွာလီးကိုရှင်းကြီးလုပ်ပြီးထုံးဖို့ထွေးငါလုံးမသာကဲကွန်မဂဲပြီးတော့ဒီလောက်ပါပဲเนาะဒီမှာအမေကလည်းပြဓာတ်ကြီးပြောတယ်ပေါ့เนาะမင်းရဲ့ပြဓာတ်ကြီးပြောတယ်အမကွန်မဂဲနဲ့တွေ့ပြီကွန်မဂဲကလည်းလုံးဝတိမခံနိုင်ပေါ့เนาะအဲ့တော့ဒါကွန်မဂဲကတော့တကယ်လူမိုင်းကြီးပေါ့เนาะစကားပြောတာနည်းနည်းကြမ်းတယ်ပေါ့เนาะโอเคဒါကတော့ကွန်မဂဲဗီဒီယိုလေးဖြစ်ပါတယ်เนาะနောက်ဗီဒီယိုဒီပုံနဲ့ကျွန်တော်ပြန်တွေ့ကြတာပေါ့เนาะအားလုံးပဲ bye bye